ဒီနေ့ဖေဖော်ဝါရီ9ရက်နေ့မှာကြောက်တဲ့ရှမ်းပြည်နယ်မြို့သားနေခမ်းနားမှာရှမ်းပြည်တပ်မတော်တောင်ပိုင်းတပ်ဖွဲ့ရဲ့စစ်ဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးရွတ်ဆက်ကညီညွတ်ရေးကိုရှေ့ရှုဖို့မိကွန်းထဲမှာထည့်သွင်းပြောဆိုသွားပါတယ်။ဒါနဲ့ပတ်သက်လို့တွားရောက်သတင်းယူနေတဲ့ဒင်းတောက်နေသူငင်းကတင်ဆက်ထားတာကိုလည်းရှုစားနိုင်ပါတယ်ခင်ဗျာ။အခုကျွန်တော်တို့မနေ့ပိုင်းစီးပြခမ်းနားပြီးတဲ့အခါမှာဒီ SSC တောင်ပိုင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးရွတ်ဆက်ကနေပြီးတော့မိခွန်းပြောပါတယ်။သူ့မိခွန်းကမနေ့20လောက်ကြာပါတယ်။အဓိကပြောသွားတာကတော့ဒီညီညွတ်ရေးနဲ့ပတ်သက်ပြီးတော့ပြောသွားတာပါ။ရှမ်းတိုင်းသားတွေညီညွတ်ကြဖို့ပြောသွားပါတယ်။ဒီရှမ်းမျိုးပြည်အမျိုးသားတွေပေါ်ပေါက်လာတဲ့အတိုင်းအကြောင်းကိုပထမပြောတာပါလေ။ဒီအတိုင်းအကြောင်းကဘာဖြစ်လို့အရေးကြီးလဲဆိုလို့ရှိရင်ဒီရှမ်းပြည်နယ်အမျိုးသားတွေမရှိခဲ့လို့ရှိရင်ပြည်တော်စုနေဆိုတာလည်းမဖြစ်လာနိုင်ဘူးဆိုတာမျိုးဒီပြောသွားပါတယ်။ဒါကြောင့်မလို့ဒီညီညွတ်ရေးကိုအဓိကဇောင်းပေးပြီးပြောတာပါလေ။ညီညွတ်တဲ့နေရာမှာလည်းပဲသူကဒီမှာလူငယ်တွေကိုအဓိကရည်ရွယ်ပုံရတဲ့သူက Facebook ကိစ္စတွေလည်းထည့်ပြောသွားတာတွေ့ရပါတယ်။ဒီ Facebook ပေါ်မှာဆိုရင်လည်းပဲဒီအမြင်တွေပေါ့လေ။အမြင်တွေအမျိုးမျိုးသဘောထားကိုယ်လေးကြားတယ်ဆိုတာမျိုးပြောသွားပါတယ်။အဓိကကတော့ဒီ Facebook လိုမျိုး Social Media တွေကိုလည်းပဲညီညွတ်ရေးအတွက်အသုံးချဖို့ဆိုပြီးတော့မှပြောသွားပါတယ်။နောက်တစ်ခုကတော့မြန်မာအစိုးရအသစ်ပေါ်လာပြီ။ဒါပေမဲ့ဒေါ်ဆန်းစုကြည်လူထောက်ခံတဲ့ဒေါ်ဆန်းစုကြည်အစိုးရဖွဲ့စည်းရောမယ်။ဒါပေမဲ့ဒီဒေါ်ဆန်းစုကြည်ကနေပြီးတော့မှဒီပြည်သူတွေလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မလားဆိုတဲ့ဟာကတော့အစိုးရတေးရဲ့လုံရက်တွေပေါ်မှာပဲမူတည်မယ်ဆိုပြီးတော့မှပြောသွားတာရှိပါတယ်။နောက်တစ်ခုကတော့ဒီဝင်နေပေါ့လေ NCA ကိစ္စပါ။ဒီအခုချိန်ဟာဆိုလို့ရှိရင်လက်နက်ကင်တော်လန်ရေးတခုတည်းနဲ့လုံရမယ့်အချိန်တော့မဟုတ်တော့ဘူး။ပြည်သူလူထုရဲ့ပါဝင်မှုတွေလိုအပ်တယ်ဆိုတာမျိုးပြောသွားပါတယ်။ပြည်သူလူထုရဲ့အနေနဲ့ကိုယ့်ရဲ့ဆန္ဒတွေကိုလိုအပ်ချက်တွေကိုမြို့ပေါ်မှာပေါ့လေဒီဆန္ဒထုတ်ဖော်ဖို့လဲလိုအပ်တယ်ဆိုတာမျိုးပြောသွားပါတယ်အဲ့တော့ NCA ဟာနီးလန်းတစ်ခုပေါ့လေတစ်ချိန်တည်းမှာပဲပြည်သူတွေကလည်းပဲမျက်စိပွင့်နားစွန့်ပြီးတော့မှနိုင်ငံရေးကိစ္စတွေကိုအမြဲတမ်းစိတ်ဝင်စားဖို့လေ့လာဖို့ပေါ့လေသူပြောသွားတာတခုစိတ်ဝင်စားဖို့ကောင်းတာကရွေးကောက်ပွဲဟာဆိုရင်ဒီမိုကရေစီရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ်ရွေးကောက်ပွဲရှိတိုင်းဒီမိုကရေစီရတာမဟုတ်ဘူးဒါကြောင့်မလို့ပြည်သူတွေကရွေးကောက်ဒီမိုကရေစီရဲ့သဘောတရားတွေကိုလည်းလေ့လာဖို့လိုတယ်ဆိုပြီးတော့ပြောသွားပါတယ်အဲ့တော့သူရဲ့ဒီမိခွန်းကိုပြန်ချုပ်မယ်ဆိုလို့ရှိရင်နံပါတ်1ကတော့ညညွေးရေးကိုပြောသွားတယ်နံပါတ်2ကတော့ NCA နဲ့ပတ်သက်ပြီးတော့မှနီလန်းဒီရှမ်းပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်ငြိမ်းချမ်းရေးအတွက်နီလန်းရှာသွားမယ်ဆိုတာမျိုးပြောသွားတယ်နောက်တစ်ခုကတော့ဒီအစိုးရအသစ်ကိုဒီကြိုးဆိုတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲစောင့်ကြည့်ဖို့လိုအပ်တယ်ဆိုတာမျိုးပြောသွားတော့ကျွန်တော်တို့ညီကုန်းချုပ်လို့ရမှာဖြစ်ပါတယ်ခင်ဗျာ